ဟနေ့ငမှာရောက်နေတဲ့တီလေးတီနဲ့ဆေးအောင်ဆုံးအငင်းအဖွဲ့တွေကအဖွဲ့ဝင်တချို့ဟာမနေ့ညနေကချင်းမိုင်လေးစိတ်ကနေမြန်မာနိုင်ငံကိုပြန်ရောက်သွားခဲ့ပါပြီ။သူအရန်ပြောနေတာအတိုင်းမသိဝမ်းသာလဲ။ကျွန်တော်မိသားစုလည်းလွန်းတယ်ကျွန်တော်ပြည်သက်တူလည်းလွန်းတယ်။ကျွန်တော်တို့ဒီလိုပြန်ဖို့ဆုံးဖြတ်ချက်ကတော့အဓိကကတော့နိုင်ငံတော်ကနေဦးတည်စေရဲ့အာနိုင်ငံတော်ရဲ့အကျိုးတိုင်းသားတွေရဲ့အကျိုးပူးပေါင်းဆောင်ရွက်နေတဲ့အတွက်ဒီပါရောက်မြန်မာများကျန်လေဝင်ရောက်နိုင်ပါတယ်ဆိုတော့ဖြစ်ပေါ်ချက်ကိုလေးစားကြိုးစားအားဖြင့်ကျွန်တော်တို့ပြန်ဖို့ဆုံးဖြတ်ချက်ပါတယ်ဒီဘက်မှာ၄နှစ်ကြာလောက်အမှုပညာလုပ်ငန်းတွေလုပ်ကိုင်နေကြတဲ့တီလီသီအဖွဲ့တွေကလူရှင်တော်ဂေါ်စီလာစိန်သီးဇီးသီးနဲ့ခေါင်းဆောင်မင်းသမီး၆ဆုမျိုးတို့ပြန်သွားခဲ့တာဖြစ်ပါတယ်ကျွန်တော်ယုံကြည်ပါတယ်ဘာကြောင့်ယုံကြည်လဲဆိုတော့ကျွန်တော်တို့အခုလုပ်နေတာတွေကသူတို့ကျွန်တော်တို့ကစော်ကားတာလည်းမဟုတ်ဘူးကျွန်တော်တို့ပြက်နေတဲ့ပြက်လုံးတွေကသူတို့ကိုတနက်နယ်လည်းပြက်နေရလည်းမဟုတ်ဘူးသူတို့ကိုချင်းချောင်းနေရလည်းမဟုတ်ဘူးကျွန်တော်အမှုပညာနဲ့ကျွန်တော်ကတင်ပြနေတင်ပြနေတဲ့အတွက်သူတို့ဖိတ်ခေါ်တော့သူတို့ကကမ်းရင်ကျွန်တော်တို့ကလက်တွေကျွန်တော်ကလှမ်းပေးရပါမယ်ဒါကြောင့်ကျွန်တော်တို့ကနေပြောသူပြောတဲ့ဥစ္စာကိုကျွန်တော်အကျွမ်းမဲ့မဟုတ်တော့မှကျွန်တော်ယုံကြည်ချက်ရှိတယ်ကိုယ့်ကိုယ်ကိုလည်းကိုယုံကြည်ချက်ရှိတယ်အဲ့ယုံကြည်ချက်နှစ်ခုကိုပေါင်းစည်းပြီးတော့ကျွန်တော်မြန်မာပြည်လည်းပြန်လာပါလူရှင်တော်ကျယ်သီးပန်းသီးနဲ့မင်းသမီးများစပိန်ကုန်တို့ကတော့ထိုင်းနိုင်ငံမှာဆက်နေအောင်မယ်လို့သိရပါတယ်တိကျတဲ့ဥပဒေပြဋ္ဌာန်းထားတာမရှိသေးဘူးဆရာဖြစ်တဲ့ဇာကနာစီကလည်းအဆက်အသွယ်မရသေးလို့မပြန်သေးတာလို့လူရှင်တော်ပန်းဒီကအရာဒီကိုပြောပါတယ်။ဩဂုတ်လ18ရက်နေ့သမ္မတဦးသိန်းစိန်ပြောခဲ့တဲ့မိန့်ခွန်းတွေကပြည်ပကိုရောက်နေတဲ့မြန်မာနိုင်ငံသားတွေပြန်ဝင်လာခွင့်ပြုမယ်လို့ပြောကြတဲ့ကပြန်ဖို့ပြင်ဆင်ခဲ့တာလို့မင်းသမီးချောစုမျိုးကပြောပါတယ်။လေးနှစ်နီးပါးပဲဖြစ်နေပြီလေဒီမှာနေရတာဆိုတော့အဲ့ကိုယ့်ရဲ့အမေလေးပေါ့နော်ကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့တန်ခိုးချင်းပေါင်းတဲ့အကုန်လုံးလွမ်းနေလေဒီလေးဒီအဖွဲ့ဝင်တချို့ပြည်တော်ပြန်လာတဲ့တဲ့တင်ကိုရန်ကုန်မင်္ဂလာတုံးလေးစိတ်မှာလည်းပြည်တွင်းကြာနေတော်တော်များများကလာရောက်တဲ့တင်ယူခဲ့ပါတယ်။ဒီလေးဒီနဲ့ဆေးအောင်ဆောင်အငင်းကို2003ခုနှစ်လောက်ကလူရှင်တော်ဇာကနာကတည်ထောင်ပေးခဲ့တာပါ။အခုဒီလေးဒီအဖွဲ့ဝင်တချို့ပြည်တော်ပြန်လာခဲ့တဲ့အချိန်မှာသူတို့ရဲ့ဆရာဖြစ်တဲ့လူရှင်တော်ဇာကနာကတော့မြစ်ကြီးနားထောင်မှာဆက်လက်အကျဉ်းချခံရဆဲဖြစ်ပါတယ်ခင်ဗျာပြောပါရခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ညီတင်ညီတဲ့ကောင်ကိုပြောပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဒီလူကိုပြန်ဝင်သွားပြီးတော့ပြန်ဝင်သွားတဲ့အခါမှာဒီဘက်မှာရှိတဲ့ပြည်တတ်တွေကကျွန်တော်တို့ကဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒီဘက်ကိုပြောပြကျွန်တော်တို့အားပေးဖို့ကြိုးစားဖို့ကျွန်တော်တို့ပြန်ပါဦးကျွန်တော်တို့ပြည်တတ်ကကျွန်တော်တို့ပြည်တတ်ပါဘာလို့လဲဆိုတော့ကျွန်တော်တို့ကကောင်းတဲ့အလုပ်ကိုလုပ်တာပါဆိုးတဲ့အလုပ်ကိုလုပ်တာပေါ့ပါဘူးဆိုတော့ပြည်ပမှာရှိတဲ့ပြည်သက်တွေကလည်းဘယ်လိုပဲဖြစ်ဖြစ်တို့လည်းစဉ်းစားဖြစ်စေလိုပါတယ်ဆိုတော့ခုနကလိုပြောသလိုပေါ့ကျွန်တော်တို့ဘက်မှာအငြင်းဆောင်ကြီးမရှိဘူးလို့ကျွန်တော်ယုံကြည်တယ်ဘာဖြစ်လို့ယုံကြည်တာလဲဆိုတော့ကျွန်တော်တို့ဒီကောင်းတဲ့အလုပ်ကိုလုပ်တာပါ